Okay, alung me atali wawash wawashu tin ni de sait dwi ku sait dwi ku shot shot cha e jan ja ba se pada tin ni do ho me tia kaung sin li ga pin le ku jo khai ke tu nya a yin song me kun le ne sa chin le pong yai li ga kan sa ma งามเมียตะญาลุงงามเมียลุกั้นปลากัดจ้ะเรจังหาเตรีชื่อเลยลูกจี้อ่ะขึ้นตอนเนาะไล่ละเรขึ้นตอนก็คลีนะสินเนี่ยก็จ้างอะเตซี้ตอนไม่เปล่าท้าอยู่เลยอตวาลายะเปทุหาตุคลีหูปีตรงเกเปทุปีตรงเนี่ยตู้เยกูบายหลีบัวก็นี่ขึ้นตอนหาอ้ออาราดิฉุยเกเตียดิปีเกลูกจี้อ่ะเย ดาท่องปลีสุรหาตังหาเตรุเยอัตตปะตังหาเตรุเยอโปมะเผ็ดไหนตัวอายแท้มาตันมุอิสิทรงอยาตะคู่วะดีหลีเนี่ยไม่มาชาจุยนี่ล่ะดีหลีเนี่ยคลีดิหูชาจุยนี่ล่ะดีหลีเนี่ยเปลี่ยนเลยได้ตั่วแก่ล่ะ เดี๋ยวไปทุบด้วยเนาะไม่ใช่ไม่ใช่ป่ายสายมุตะคู่ป่ะมีมาก็รอเราบาตุเนี่ยฉิกเนี่ยเราบาตุเนี่ยเราผู้ศรีบวชนี่มาย่อเราบวชนี่ก็อายุจีซงอายาดิกูพระกูไปตรงล่ะไปบิเฉลยกวนไปล่ะดูดิอ่ะเฉลยอ่ะ มะเนี่ยสิงคโปร์อ่ะสิงคโปร์มาลุ้นๆนี่แหละบาตุเดียวกันบาตุไม่เสร็จกูตั้งสิยีถ่าอ๋อเสร็จดุกะตัวยောက်นี่กูยะเลยไม่ผิดดีป่าวแต่เจ้าน่ะเจ้าเราก็อาไปไล่ออกมากูรอเย้พยาเตียก็เลยชุกกูว่าเลยมิซาเล็ดๆเลยกูก็ออเวอร์ไรด์เลยหน้าถ่องมาเลยสุดจ้องน่ะไม่อยากตะบี้ก็มาสุดจ้องน่ะตะคุกๆหลูนี่ลุลากูรอ อาศัยกันมาจ้ะวะเนี่ยพระองค์อึดไม่เห็นมาเนี่ยหมอกรอยดูกะตะမျိုးอีกขึ้นนี่แหละพระองค์ก็ตะคาตะคาพระองค์ก็ปิดทาตะล่ะไม่ติดหุเตะคาตะคาพระองค์ปิดทาตับไปเลยล่ะก็ได้เปลี่ยนยีเด้ ตุมาကျွန်တော်တို့ကိုတန်မာစေချင်တာလဲဖြစ်နိုင်ပါတယ်။ပါတယ်မတန်မာလာဘူး။သူကသေခြင်းစိတ်ပေါ့နေတယ်။အလုံးကိုပဲ။ပါတယ်ဒီနေ့ကျန်းကနေတစ်ချက်လောက်အားပေးကြပါဘေးသူကတညာလုံးအေးပြက်လာတော့ငါးတကောင်မှမရဘူး။ဖြစ်နိုင်ကြရှိရက ပေထုလို့ဆရာကြီးကပင်လယ်မှာဆရာကြီးကငါးတကောင်မှမရတညာလုံးငါးတကောင်မှမရတော်တော်သူ့ဘဝမှာတော်တော်ရှာရှာပါပါအခက်ခဲပါဒါပေမဲ့ခရစ်တော်ရောက်လာတဲ့အချိန်မှာသူတို့ပါလုံးနေတာလေပိုက်ဆင်းနေတာဘာအတွက်လဲနောက်တစ်ခါပြန်ကြိုးစားဖို့စကန်တိုင်းဒုတိယအချိန်ပြန်လုပ်ဖို့ဒုတိယအချိန်ပင်လယ်ကိုပြန်ထွက်ဖို့ပြင်နေတာ ไอ้เย็บเป็ดนี่แหละปีเต็นเนี่ยอ้างป่าเนี่ยตะงาเต็นเนี่ยนอกตะจิงจูซาผู้สิทธิ์เนี่ยไปกูเปลี่ยนนี่แก่ดาซีนี่แก่ดาวะแต่จ้าเราเรียกข้องส่องปีเตียมาตะกองมางาเมียแก่บิ่มแม้สิทธิ์เป็ดเป็ดปုံยิตุมาไม่ตุ้ยแก่หรอกดุติยาจิงเปลี่ยนจูซาผู้ด้วยตรุเปลี่ยนนี่แก่บาเลยเอ้ตะเกลุ ว่าบาตรุกบาตรุกูอาเปซิยาปะตะมาสกะลงชาไม่ตุ้ยดอกเองเลยบาลูกกูโจสร้างท่าเลยสุดอะเซมเปียเรบัวมามงูบาเนคลีลีเอะเฉินเปสุไปรอสกะลงนี่ชาไม่ตุ้ยเลยโอเคปิ่นเลยกูตรุดิ
ပင်လေလူပဲလောကကြီးကမုံတိုင်းနေလေပြင်းနေရှိပါတယ်ဒါပေမဲ့များသောအားဖြင့်ပင်လေသဘောကငြိမ်ပါတယ်တာယာပါလေညင်းလေးတွေရှိပါတယ်လိုင်းကျက်ခွတ်လေးတွေရှိလပ်ပါတယ်ရောင်တွေရှိတယ်လပ်ပါတယ်စီးစားတွေရှိတယ်လောကကြီးကလည်းအဲ့ဒီအတိုင်းပါ ဒုက္ခတွေရှိတယ်လောကကြီးထဲမှာတာယာတဲ့အတန်တွေရှိတယ်တိတ်လာတဲ့မင်းကလေးတွေရှိတယ်ဆိုလို့ကောင်းတဲ့တခြင်းတွေရှိတယ်မတ်လောက်ဆရာရွှေငွေရတနာတွေရှိတယ်အိမ်မက်တွေရှိတယ်ဒါမဲ့ပါတဲ့ပြောချင်တာကတော့ပင်လေဟာသူ့ဘဝပါပိုက်ကွန်ဟာသူ့ဘဝပါလေဟာသူ့ဘဝပါ ตากูหมีပြီးတော့လှုပ်ရှားနေရတဲ့တန်ခါတွေဒီမတ်ဆရာကောင်းတဲ့ပင်လေကိုကြောခိုင်းခဲ့ပါလေအလေယိုးမမပါသူတွေသူတို့တောင်ရတက်ခုတ်ရင်းနဲ့အမဲလိုက်ကြမြောက်တွေပြက်မြောက်တိတိလေးတွေကြတော့အိမ်ပြန်ယူလာကြအဲဖုံးလက်ဆက်တဲ့အပားကြီးတဲ့ကလေးတွေကအပါကို မြောက်ကလေးတွေလှူကျင်လို့တဲ့အာမွေးတာပေါ့ရတိစုပ်လာလေးနှစ်ကောင်ကလေးလေးနှစ်ယောက်ကလာလှူရဲသူတို့မွေးထားတဲ့အဖတ်တက်ကအဲ့မြောက်ထီးလေးနဲ့မြောက်ဥမလေးကိုတိုက်တန်နဲ့စမင်းသားနဲ့မင်းသမီးရဲ့နာမည်အတူကောက်ပေးထားတယ်ဂျက်နဲ့မိကတ်နောက်တာသာပြောင်းတော့အကောင်ကြီးလာပြီးနောက်တစ်ကောင်ထပ်ပေါက်တယ်ဒီကောင်ကြီးကအငြင်းမနေဘူးဒီမြောက်ဆိုတဲ့အမျိုးက တနေကုန်စားရင်လည်းစားရနိုင်အစားအသောက်နဲ့ပတ်သက်ရင်ဘယ်သူမှသိမကြောက်အိန္ဒိယမှာသူတို့မြောက်ခွန်းတဲ့ကောင်မှာထောင်ကျောက်တယ်အပေါက်ဖောက်မြောက်လက်ဝင်လို့ရတဲ့အပေါက်ဖောက်အထဲမှာပဲစီးတွေထည့်တာမြောက်ထောင်ကျောက်နာရောက်လာပြီဆိုရင်သူတို့ကိုယ်ရောင်ပြတယ်မြောက်ကကျောက်ကျောက်လန်းလန်းနဲ့အထဲမှာရှိတဲ့ပဲကိုစုပ်ပြန်ထုတ်လို့မရတော့ဘူး အဲ့ဒါသူတို့မြောက်ဖန်းနေကြီးတယ်။မြောက်ဟာသူ့ရဲ့အဲ့ဒီပဲစီးတွေကိုတတ်မှတ်တဆိတ်ကသူ့ဘဝကိုသေသွားစေခဲ့တယ်။တခါတရောင်းစားတယောက်ကကုမ္ပဏီရှင်းတထေးဦးတောင်းတယ်ကျွန်တော်ကော်ဖီလေးတောက်ချင်လို့ဒေါ်လာလေး၄ဒေါ်လာလောက်ပေးပါလား။တထေးကညမောင်ကျုပ်ဖျက်လေးဒေါ်လာဆိုတာကကော်ဖီနှစ်ခွက်ရတယ်ကွာ။ နောက်တစ်ခါကျွန်တော်ရီစာအတွက်ပါဘာမင်းတရောင်းစာရီစာရှိတယ်ရီစာရှိလို့ကျွန်တော်တရောင်းစာဖြစ်နေတာပါတတ်မှတ်မှုရဲ့အကျိုးဆက်ပါဒီစားတော့ပါသူတို့လောကကြီးမှာကျွန်တော်ရှိနေပါတယ်အရန်ကြီးမတက်မမမီစေဖို့တတ်မှတ်မှုတွေလွန်ကျူးနေရင်လဲလျှော့ချနိုင်ဖို့အတွက် ပါတဲ့ဒီတရားလေးကိုပေးခဲ့တာပါတမမှုတွေလွန်ကျွန်တမမှုတွေကိုလျှော့ချနိုင်ကြပါစေခရစ်တော်ကိုနိုင်ကပင်လေကိုကြောခိုင်းခဲ့ပါတယ်သူ့ကိုစိတ်ဝင်စားသူ့ကိုအာယုံကြတဲ့လူအုပ်ကြီးကိုကြောခိုင်းခဲ့ပါတယ်သူ့တပည့်နဲ့အတူတူပင်လေကိုကြောခိုင်းခဲ့ပါတယ်